Hello meeting တစ်ခုမှာဒီအလုပ်ကိုငါလုပ်မယ်လို့ပြောချင်ရင် I will do it လို့ပဲသုံးနေတော့လားဒါဟာရိုးလွန်းသလိုကိုယ့်ရဲ့လုပ်ရည်ကိုင်ရည်ကိုလည်းထင်သလောက်ပေါ်လွင်စေမှာမဟုတ်ပါဘူးရိုးရိုး verb တွေပဲသုံးနေမယ်ဆိုရင်ကိုဟာအမိန့်နာခံတတ်တဲ့တာမန်ဝန်ထမ်းတစ်ယောက်ပုံပဲပေါ်နေပါလိမ့်မယ်ဒါပေမဲ့ OB pro ဆန်တဲ့ leadership image ရဖို့ဆိုရင်ဒီ phrasal verb လေးကိုပြောင်းသုံးကြည့်ပါအဲ့ဒီ phrasal verb ကတော့take on ဆိုတဲ့စကားလုံးဖြစ်ပါတယ်အလုပ်အသစ်တွေစိန်ခေါ်မှုအသစ်တွေကိုကိုကတာဝန်ယူမယ်လို့ပြောတဲ့အခါ I'm ready to take on this project ဆိုပြီးတော့ပြောပါ do ဆိုတာထက် take on ကကိုဟာအခက်အခဲတွေကိုရင်ဆိုင်ဖို့အဆင်သင့်ဖြစ်နေတဲ့ leader တယောက်ဆိုတဲ့ vibe ကိုပေးပါတယ်တတိထားရမှာက take over နဲ့မမှားဖို့ပါပဲ take over ဆိုတာကတယောက်ယောက်စီကနေအာဏာဒါမှမဟုတ်တာဝန်ကိုလွှဲယူလိုက်တာဖြစ်ပါတယ်တာဝန်တစ်ကိုလက်ခံတာဆိုရင် take on တယောက်ယောက်စီကလွှဲယူတာဆိုရင်တော့ take over ဒီလိုစကားလုံးလေးတစ်လုံးပြောင်းလိုက်ရုံနဲ့ကိုယ့်ရဲ့ professional image ကအများကြီးမြင့်တက်သွားစေနိုင်ပါတယ်သင်ခန်းစာပြီးပြီဆိုတော့အပျော်တမ်း general knowledge quiz လေးတစ်ခုလုပ်ရအောင်ကျမတို့နေ့တိုင်းသုံးနေတဲ့ goodbye ဆိုတဲ့စကားလုံးဟာမူလကဘယ်စကားစုကနေဆင်းသက်လာတာလဲ A good day to you B God be with ye အဖြစ်မှန်ကို comment မှာရေးခဲ့ပေးပါအောင်နော်ဒီလိုမျိုးစာအုပ်ကြီးထဲမှာမရှိတဲ့ smart english tips တွေကိုထပ်လို့ချင်း follow လုပ်ထားဖို့မမေ့နဲ့ဘူးနော် stay sharp bye bye Subscribe to my channel for more English lessons.